မင်္ဂလာပါဒေးစင်တိုင်းကနေပုံမြင်လေးတွေပြန်လဲတင်ဆက်လိုက်ပါရရှင်ဒီပုံမြင်ကိုနားမထောင်မိရင်တင်လဲနံကောင်းလိုဖြစ်သွားနိုင်ပါတယ်လူတိုင်းသတိပြုသင့်တဲ့သင်ခန်းစာပုံမြင်လေးတစ်ပုဒ်ပါရှင်တခါတုန်းကຫນွေရာသီရဲ့နေသားတဲ့နေကလေးမှာပေါ့တစ်ပင်ကြီးတစ်ပင်ရဲ့အောက်မှာနံကောင်းလေးတစ်ကောင်ရှိတယ်သူ့မှာအလုတ်လုတ်စရာလုံးဝမရှိဘူးလင်းငင်းလေးခံရင်တချင်းဆိုရင်ခုံပေါက်ကစားရင်ပြိုနေတာပေါ့ဒီအချိန်မှာပဲပြွက်စိတ်ငယ်လေးတွေတန်းစီပြီးအလုတ်လုတ်နေတာကိုသူမြင်လိုက်တယ်ပြွက်စိတ်ကလေးတွေဟာသူတို့ကိုယ်တည်းကြီးတဲ့အစာစီတွေကိုပူပြင်းတဲ့နေအောင်အောက်မှာတည်ယူနေကြတယ်နံကောင်ကရီမိုးရင်အော်လိုက်တယ်ဟာဟေးပြွက်စိတ်ကြီးကိုတို့ဒီလောက်ตายရတဲ့နေမှာဘာလို့အပင်မခံလုပ်နေရတာလဲလာပါငါနဲ့အတူတချင်းဆိုပြီးပျော်ပျော်နေကြစို့လားဒါပေမဲ့ပြွက်စိတ်တွေကသူ့ကိုလှည့်မကြည့်ဘူးသူတို့တွေဆက်ပြီးအလွတ်ကိုသာအာယုံစိုက်နေတယ်နောက်တော့ပြွက်စိတ်အကြီးတစ်ကောင်ကပြန်ဖြေလိုက်တယ်နှံကောင်ကြီးမင်းအခုပျော်နေတာငါတို့မြင်ရတယ်ဒါပေမဲ့ຫນွေရာသီကုန်ရင်မိုးရာသီဆောင်းရာသီလာမယ်ငါတို့အခုပင်မအောင်လုပ်ထားမှဆောင်းရင်းမိုးရင်းမှာအစာမငတ်ဖေးအေးအေးချမ်းချမ်းနေရမှာနှံကောင်ကလည်းပြန်ပြောလိုက်ပါတယ်အေးပါကွာဆောင်းရာသီဆိုတာဘယ်တော့မှမရောက်တလို့ပဲနွေရာသီကရှည်သေးတယ်နောက်မှလုပ်လို့ရတယ်ပြီးတော့နှံကောင်လေးကဆက်ပြီးတချင်းဆိုတယ်ကခုံတယ်အချိန်တွေကုန်လို့နွေရာသီလည်းပြီးသွားတယ်မိုးရာသီလည်းကုန်တယ်ပြီးတော့အေးမြတဲ့ဆောင်းရာသီရောက်လာပြီဒီနေ့မနက်ခင်းမှာနှံကောင်နိုးလာတော့လှုပ်လို့မရအောင်ချမ်းနေတယ်သူ့အတိုက်ထဲမှာစားစရာတစ်စက်မှမရှိဘူးစားလောင်လုံးလို့ခန္ဓာကိုယ်တုန်နေတယ်သူထွက်ပြီးအစာရှာတယ်ဒါပေမဲ့မြေပြင်တစ်ခုလုံးနှင်းတွေဖုံးနေတယ်ဘယ်မှအစာရှာလို့မတွေ့ပါဘူးသူအားကုန်လန်းလျှောက်ရင်ပြွက်စိတ်တွေရဲ့အတိုက်ရှိကိုရောက်သွားတယ်အဲ့ဒီမှာပြွက်စိတ်တွေကနွေထွေးထွေးနဲ့စုဆောင်းထားတဲ့အစာတွေကိုစားသုံးရင်းပျော်ပျော်ရွှင်ရွှင်နေကြတယ်။နံကောင်ကတကားပေါက်မှာရက်ပြီးတုံရင်နဲ့တောင်းပန်လိုက်တယ်။ပြွက်စိတ်ကြီးကိုတို့ကျွန်တော်စားလောင်လို့အကူကြီးတောင်းပါတယ်။အစာနည်းနည်းလောက်ခွဲဝေပေးပါဦး။ပြွက်စိတ်အကြီးကတကားပေါက်ကနေထွက်ကြည့်ပြီးပြန်ပြောလိုက်တယ်နှံကောင်ရဲ့ငါတို့မင်းကိုတတိပေးခဲ့တာပဲ။နွေရာသီတုန်းကမင်းတချင်းဆူနေခဲ့တယ်။ငါတို့အလုပ်လုပ်နေတာကိုလည်းလှောင်ပြောင်ရှိခဲ့တယ်။အခုဆောင်းရာသီရောက်တော့မင်းငတ်နေတယ်။အခုတော့ဆက်ပြီးကအောင်မလားတချင်းဆူအောင်မလား။နှံကောင်ဟာရှက်ကြောက်လွန်းလို့ဘာမှမပြောတတ်တော့ဘူး။ခေါင်းငုံပြီးပြက်စိတ်ပေးတဲ့စားစရာယူပြီးတိတ်လေးထွက်သွားပါတယ်။ဒီဇလန်လေးကဒိုရီအားလုံးကိုသတိပေးစရာတစ်ခုရှိနေပါတယ်ဒိုရီလည်းဘဝမှာတစ်ခါတလေနှံကောင်လိုပဲအားရှိတဲ့အချိန်ကျန်းမာတဲ့အချိန်ငယ်တဲ့အချိန်တွေမှာရှေ့ရေးအတွက်ကြိုပြင်ဆင်ဖို့မိသွားတတ်ပါတယ်ဒါပေမဲ့ဘဝမှာစောင်းရသည်လိုအချိန်ဆိုတာရှိပါတယ်အိုရဲနာတယ်ပင်မနေအခက်ခဲကြုံနေဆိုတဲ့အချိန်တွေပေါ့ဒါကြောင့်ပြွေစိတ်ကလေးတွေလိုတတိရှိနေကောင်းတဲ့အချိန်မှာကုသိုလ်ကောင်းမှုပညာကျန်းမာရေးစီးပွားရေးစတာတွေကိုကြိုတင်ပြင်ဆင်ထားကြပါဓမ္မသာဘဝရဲ့စောင်းရာဒီမှာတို့တွေလဲပြွေစိတ်လိုပဲအေးအေးချမ်းဖြတ်တန်းနိုင်မှာပေါ့တတိရှိကြိုတင်ပြင်ဆင်တတ်တဲ့ပြွေစိတ်လေးတွေလိုတို့အားလုံးအချိန်ရှိကြကြိုးစားကြပါစို့လို့ဆန္ဒပြုရင်းနဲ့ဒီပုံမြင်လေးကိုဒီမှာပဲညီကုန်းရှုပ်လိုက်ပါတယ်ဒီပုံမြင်လေးကိုနှစ်သက်တယ်ဆိုရင်လည်း like subscribe နဲ့အားပေးခဲ့ပါဦးနော်အားလုံးကျေးဇူးတင်ပါတယ်